Okay TBH Labs ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မှာကခင်ဗျားတို့ external SSD တွေဘာကြောင့်သုံးသင့်လဲဆိုတာရယ် Verbatim ရဲ့ VX 500ဆိုတဲ့ external SSD ရယ်အဲ့နှစ်ခုကိုပေါင်းပြီးတော့ review လေးလုပ်ပြီးသွားမှာပါOkay so ပထမဆုံးအနေနဲ့ကျွန်တော်တို့ SSD ဆိုတာဘာလဲ HDD လို့ခေါ်တဲ့ hard disk drive နဲ့ဘာကွာလဲအဲ့ဒါကိုတစ်ချက်ပြန်ပြီးရှင်းပြရမှာပေါ့နော်ဆိုတော့ hard disk တွေကသူတို့မှာ spinning component တွေပါတယ် magnet တွေနဲ့အလုပ်လုပ်တယ်တကယ်တမ်းလည်နေရတဲ့ parts တွေပါတယ်ဆိုတော့ mechanical moving parts တွေပေါ့နော်အဲ့ဒီကောင်တွေကကြာလာလို့ရှိရင်ယိုယွင်းလာတာတွေပျက်စီးလာတာတွေအဲ့ဒါတွေအများကြီးရှိတယ်အမှားဖြစ်နိုင်ခြေတွေပိုများသလိုပြတ်နိုင်ခြေလည်းပိုများတယ် SSD တွေကကြတော့ chip လေးတစ်ခုတွေပေါ်မှာအလုပ်လုပ်တာပြီးတော့ spinning parts တွေမလိုတဲ့အတွက်သူက file တွေကို locate လုပ်တဲ့နေရာမှာပုံမြန်တယ်ဆိုလို့ရှိရင် SSD တွေဒီ hard disk တက်ပုံမြန်တယ်အဲ့ဒါကိုလူတိုင်းသိတယ်အရင်တော့ကကျွန်တော်တို့ hard disk တွေပဲသုံးနေရနေပြီးတော့ SSD တွေစပြီးတော့သုံးလာကြတယ်ဒါပေမဲ့ internal အနေနဲ့ပဲပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ Windows တင်ထားတဲ့ disk drive တွေပေါ့နော်အဲ့ကောင်တွေဆိုလို့ရှိရင် SSD တွေသုံးလာကြတယ်ဘာလို့လဲဆိုတော့ Windows boot တက်တာမြန်တယ်application တွေအဖွင့်ပိတ်လုပ်တာမြန်တယ်အဲ့ဒါကြောင့်မို့လို့ SSD တွေသုံးလာကြတယ်ဒါပေမဲ့ external SSD ပေါ်မှာဘယ်သူမှလည်း Windows တင်ထားမှာမဟုတ်ဘူးလို့ဘယ်သူမှလည်း application တွေတင်ပြီးတော့ run မှာမဟုတ်ဘူးဆိုတော့ဘာကြောင့်လိုအပ်တာလဲဆိုတော့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာကတော့ Samsung Galaxy A20s ပဲဖြစ်ပါတယ်သူရဲ့ triple camera setup မှာ ultra wide camera ပိုကြီးတဲ့ 6.5 inch screen ရဲ့ 332GB version အပြင် 464GB version ကိုလည်းကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒီနေ့တောင်အေးအေးဆေးဆေးဖြတ်သန်းနိုင်မှုအတွက် 4000 mAh battery 15W fast charger တွေလည်းပါပါသေးတယ်ဆိုတော့အသေးစိတ်သိရှိချင်တယ်ဆိုလို့ရှိရင်တော့ Samsung မြန်မာ page မှာတွားရောက်ကြည့်ရှုနိုင်ပါတယ်တကယ်တမ်းကတော့ external SSD နဲ့ internal SSD နဲ့ကအလုပ်လုပ်ပုံချင်းကတော့အတူတူပဲinternal SSD ကကိုယ့်ရဲ့ device ထဲမှာရှိတဲ့ external SSD ကကြတော့ကိုယ့်ရဲ့ device ကနေပြီးတော့ USB ကနေတစ်ဆင့်ဆက်သွယ်တယ်ဒါပဲကွာတာပါဘာမှထပ်ပြီးတော့ကွာတာမရှိဘူးဆိုတော့ external SSD ကဘယ်လိုနေရာမျိုးတွေမှာအသုံးဝင်မလဲဆိုတာကိုပြောပြမယ်ကျွန်တော်တို့ device တွေကို backup လုပ်တဲ့အခါမျိုးဥပမာဖြင့်ကျွန်တော်တို့ MacBook ကနေပြောမယ်ဆိုလို့ရှိရင် time machine backup လုပ်တာမျိုးအဲ့ဒါမျိုးတွေက SSD နဲ့ဆိုလို့ရှိရင်အများကြီးပုံမြန်တယ်backup လုပ်ရတာရော restore လုပ်ရတာရော transfer speed ကအများကြီးပုံမြန်တဲ့အတွက်ပို့ပြီးတော့အချိန်ဖန်များကျွန်တော်တို့ backup လုပ်ဖြစ်မယ်ပြန်ပြီးတော့ restore လုပ်ဖြစ်မယ် file transfer လုပ်ရတာအရင်မြန်သွားမယ်အများနဲ့ကိုယ့်ရဲ့လုပ်ငန်းသဘောတဘာဝအများနဲ့ file အကြီးတွေကိုအသွင်းထုတ်လုပ်နေရတာဆိုလို့ရှိရင် SSD ကိုတုံးလိုက်တာခင်ဗျားရဲ့ workflow ကို၄ဆလောက်ပုံမြန်သွားလိမ့်မယ်နောက်တစ်ချက်က video creator တွေအထူးသဖြင့် 4K video creator တွေသူတို့အတွက်က external hard disk ပေါ်မှာ edit လုပ်ရတာအဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့ 4K file တွေကကြီးတဲ့အတွက် external hard disk တွေကပေးတဲ့90 100 megabyte per second လောက်နဲ့မလုံလောက်တော့ဘူး choppy တွေဖြစ်လာတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့ SSD လေးတွေလိုလာတယ်ကျွန်တော်တို့ laptop user တွေအထူးသဖြင့် MacBook user တွေဆိုလို့ရှိရင်ကိုယ့်ရဲ့ internal SSD ကို upgrade လုပ်လို့မရဘူးဆိုတော့ဘာလုပ်ရလဲဆိုတော့ external SSD ကနေပြီးတော့အလုပ်လုပ်ရတယ်ကျွန်တော်တို့ TBH Labs မှာဆိုလို့ရှိရင် external SSD ကမရှိမဖြစ်လိုအပ်တယ်ဥပမာကျွန်တော်က DPC ကနေပြီးတော့ edit လုပ်တယ်ကိုရစာကဟိုဘက် PC ကနေပြီးတော့ edit လုပ်တယ်သူ့ရဲ့ project ကိုကျွန်တော်စီကိုပေးချင်တယ်ဆိုလို့ရှိရင်ကျွန်တော်ကိုအဲ့ဒီ SSD လေးပေးလိုက်ရုံပဲကျွန်တော်ကအဲ့ဒီကနေပြီးတော့တစ်ခါလေးပြန်ပြီးတော့ edit လုပ်လို့ရတယ်စရှိဖြစ်ပါတော့ transfer လုပ်ရတာလည်းလွယ်တယ်မြန်လည်းမြန်တယ် save လည်းဖြစ်တယ်နောက်တစ်ခုက size လည်းသေးသေးလေးပဲဆိုတော့အထူးသဖြင့်ဒီ Verbatim ရဲ့ VX 500ကတော့ပိုသေးတယ်ဗျဒါဆိုရပါပြီ okay ဆိုတော့ဒီ Verbatim ရဲ့ SSD ကအခုကျွန်တော်လက်ထဲမှာရောက်နေတဲ့ကောင်ကဈေးဘယ်လောက်ရှိလဲ capacity ဘယ်လောက်ရှိလဲဆိုတော့ဒီကောင်က 240GB read speed က500 sequential read speed ကို500 megabyte per second ထိရမယ်write speed ကကျတော့430 megabyte per second ထိရမယ်ပြောမယ်ဆိုလို့ရှိရင်တော့ NVMe SSD တွေလောက်တော့မမြန်ဘူးဆိုပေမဲ့ external SSD အနေနဲ့ကတော့ဒါအလုပ်ဖြစ်တယ် external SSD တွေမှာတော့ဒီထက်အများကြီးပိုမြန်တဲ့ SSD တွေတိတ်မရှိတော့ဘူး Thunderbolt SSD တွေတော့ရှိတာပေါ့နော်အဲ့ကောင်နေဆိုလို့ရှိရင်တော့ NVMe speed ပေါ့နော် PCI Express speed ပေါ့အဲ့ speed ကိုတော့ရနိုင်မှာပါ Okay ဆိုတော့ဒီကောင်ဈေးဘယ်လောက်ရှိမလဲ 240GB ဆိုလို့ရှိရင် 8900ရှိမယ် 480GB ဆိုလို့ရှိရင် 152,000ရှိမယ်ဒီကောင်တွေက hard disk တွေလိုမျိုးမဟုတ်ဘူးအများကြီးပို့ပြီးတော့ reliable ဖြစ်တဲ့အတွက် warranty မှာလည်းပုံများတယ်ဒီကောင်ဆိုလို့ရှိရင် 3-year warranty ထိရမယ်ဟောပြီးတော့တခုထည့်ပြောဖို့ကြံတာပေါ့နော်သူ့ရဲ့ဒီဘက်က ports လေးတွေကသူတို့ USB type C လေးလုပ်ပေးထားတယ်ဆိုတော့ကျွန်တော်တို့အရင်တုန်းက hard disk တွေမှာ external hard disk တွေမှာတွေ့ရတဲ့ micro USB တွေထက်တော့အများကြီးပို့ပြီးတော့ reliable ဖြစ်သွားတယ်ပုံမှန်ဆိုလို့ရှိရင်ဒီနားမှာကျိုးကခဏလွတ်လိုက်မိလိုက်ဖြစ်တတ်တယ်ဒီကောက်မှာတော့အဲ့လိုမျိုးတွေမဖြစ်တော့ဘူးနောက်တစ်ခုအနေနဲ့ကကျွန်တော်တို့ Steam library တွေကို SSD တွေထည့်ထားလို့လည်းအဆင်ပြေနိုင်တယ်
ကျွန်တော်တို့ game loading time တွေမှာ hard disk သုံးတာထက်တဝက်လောက်ထိပို့ပြီးတော့လျှော့သွားနိုင်တယ်ဥပမာအဖြစ် GTA 5 လိုမျိုး game မျိုးမှာဆိုရင်တော့အများကြီးပိုသိတာတယ်ဒါပေမဲ့ total လောက်ပဲဆိုလို့ရှိရင်တော့3မိနစ်နဲ့အဲ့လောက်ထိ loading time မများတဲ့ game တွေမှာတော့တိတ်ပြီးတော့သိတာမှာမဟုတ်ဘူး okay ဒါတော့ဆိုလို့ရှိရင်တော့ခင်ဗျာဘာဖြစ်လို့ external SSD ကိုသုံးသင့်တယ်တော့ပေါက်သွားလိမ့်မယ်လို့ညွှန်လိုက်ပါတယ်နောက်နေ့မှတွေ့တာပေါ့